ချေရီတို့အဲ့နေ့ဆင်ရလဲဟုတ်တယ်ချေရီတို့ရဟာဆယ်တိုက်တဲ့သူတိုင်းဆိုသိတယ်ဆင်ရဘယ်လိုပြောရမလဲလေကလေးမပါဘူးလုံးဝဒီကလေးတွေရှော့စီးတဲ့ကလေးကစားစရာရှော့စီးတယ်လို့ရှော့ဆောက်ကြီးပေါ့နော်အဲ့ဒါကိုချေရီတို့ဒီမြင်မိသားတွေ့ပြီးသားကြင်မိသားသူတွေတောင်မှမှားတာမှားတာဆိုတော့အမအဲ့နေ့ရဟာဆယ်ကိုဆင်အောက်ကနေတက်လိုက်တာဖြစ်တဲ့အတွက်ဒါလုံးဝအဲ့လိုလေးကျင့်မထားတဲ့သူဆိုလို့ရှင်တရားရခိုင်နှုံးမှားမှာပဲဆိုတော့ဒီဟာကိုတချို့ကကြတော့မသိလိုက်ကြဘူးပေါ့နော်မသိလိုက်ကြတဲ့အခြေအနေတစ်ခုမှာသူတို့ဒါသူတို့ထင်ရတယ်ပြောကြတယ်ပေါ့အဲ့လောက်ပါပဲဟုတ်ကဲ့ပါဒါမိုးဒီနေ့လျှောက်ဖြစ်တာကိုကျော်စွာရဲ့ဒီ wedding ဝတ်ဆောင်လေးပေါ့နော်အရင်တော့ကလည်းကိုကျော်စွာရဲ့ပွဲလေးတွေမှာမိုးတို့ကအများအားပါဝင်ဖြစ်နေကြပါပဲရှင်ကိုကျော်စွာကလည်းမိုးတို့တိုင်ပွဲတွေမှာဝတ်ဆောင်လေးတွေအများအားဖန်တီးပေးနေကြဒီဇိုင်နာဆိုတော့အများအားတော့အလုပ်တူတူတဲလို့ဖြစ်ပါရဲ့ဟုတ်ကဲ့ဒီနေ့ကတော့ဒါ Cherry တို့ဒီ24ရက်နေ့နဲ့25ရက်နေ့မှာကျင်းပမယ်ပေါ့နော်ဒီ Warden Grand Yangon Hotel ရဲ့ဒီ Wedding Expo 2024 Wedding Fair ပွဲပေါ့နော်ပွဲမှာဒါ Cherry တို့ဒီ Designer Show Round လေးပါဖြစ်တယ်ဒီနေ့ Round လေးကတော့ဒါ Designer ကိုကျော်စွာရဲ့ Round မှာ Cherry တို့အလားပါဆုံးသူတို့ဝိစုံလေးနဲ့ရှောက်လန်းဖြစ်ပါတယ်ဟုတ်ပါအမနဲ့ကကြတော့ဒါ cherry mun ပြိုင်ကလေးအမဆီကနေအကြံဉာဏ်နေပါတယ်ယူတယ်ပေါ့နော်ဒီ cherry ရဲ့အကိုဖြစ်တဲ့ကိုမိုးနဲ့အမနဲ့ကလည်းအရင်ရင်းနှီးရဲ့ဆက်ဆက်ရေးရှိရဲဆိုတော့ cherry တို့အရင်ကလေးကလည်းရင်းနှီးကြတယ်အမနဲ့ကဆိုလေညောညီမလေးနဲ့ကရှူပွဲကတော့အခုဆုံမြတာဒါပထမဦးဆုံးတာနဲ့ရှူပွဲမဟုတ်ပဲနဲ့ဆုံမြတာလေးလည်းရှိရဲမိုးဒီညီမလေးတို့ CD ပြိုင်တဲ့အချိန်မှလည်းသွားတဲ့အမတိုင်းပေါ့နော်အဲ့တော့ကလည်းတိုင်းတိုင်းဆိုတော့ဆုံမြတာတိုင်းတိုင်းနဲ့ပြီးတော့ညီမလေးကိုမိုးနဲ့လည်းကိုမိုးကပဲမိတ်ကပ်ဆိုလို့ရှိရင်အများနဲ့ကိုမိုးပဲပြင်ပေးရဲမန်းလေးရောက်လို့ရှိရင်အားကြောင့်မို့လို့အရင်တော့ရင်းပြီးပါတယ်ရှူပွဲမှာတော့ဒါပထမအဦးဆုံးပေါ့ညီမလေးနဲ့ဆောင်တာဟုတ်ဟဲ့ဟိုမိုးတို့ဒီ annual ညီမကြီးပဲပေါ့နော်ညီမလေးကိုလည်း CD ပွဲကလေးအရင်တဘောကြခဲ့ရတယ်ကိုအများကြီးလည်းမျောလင်းခဲ့တဲ့အိုက်ခရကနေလေတကယ်သူကြိုးစားတဲ့ရလက်လေးနဲ့ထိုက်တန်တဲ့ဟာရလို့လည်းညီမလေးတော်လည်းခုံယူပါတယ်ရန်လုံးဝတာပါဟုတ်အမှန်တမ်းပြောရရင်ညီမလေးက CD ပွဲတုန်းကအရန်ထင်ထွက်နေခဲ့ရသူကသူရဲ့ keyword တွေသူရဲ့ဒီ question answer တွေအကုန်လုံးကသူကအရန် bright ဖြစ်ခဲ့တယ် CD ပွဲတုန်းကအရန်ကိုမိုက်ခဲ့ပါတယ်တကယ်လည်းသူအရန်တဘောကြခဲ့ရတယ်အဲ့တုန်းကအဲ့တုန်းကလည်းဒီလိုပဲအားလုံးကတော့ကိုညီမလေးတွေပဲကိုနဲ့ဒီ MUM ညီမတွေပဲဖြစ်တဲ့တော့ကြောင့်အားလုံးကိုတော့အားပေးရပါဘောနော်ဒါမဲ့ဟိုစူးစမ်းနေရာတစ်ခုဆိုတာစူးစမ်းတဲ့လူတွေနဲ့ထိုက်တန်တဲ့နေရာဆိုတာအများကြီးရှိရဲ့ရလက်ဆိုတာအများကြီးရှိရဲ့အတွက်ညီမလေးလည်းဒါသူအများကြီးစူးစမ်းပြင်ဆင်ပြီးတော့ရခဲ့တဲ့ရလက်ဖြစ်တဲ့အတွက်ကြောင့်ညီမလေးနဲ့တကယ်လည်းထိုက်တန်ပါတယ်နောက်လည်းပြိုင်မယ်ဆိုလို့ရှိရင်အားပေးပါပါလို့ညီမလေးကကျေးဇူးပါအရင်တော်ပါတယ်ညီမလေးကသူအများကြီးသူစူးစမ်းပြင်ဆင်ခဲ့အရင်တော့ကသူမှရှိခဲ့တဲ့ experience တွေနဲ့အခုသူထပ်ပြိုင်နေသူအခုလည်းထပ်ပြီးတော့ပြန်တော့ပြန်မပြန်မှမှလည်းသူအများကြီးကြိုးတင်ပြင်ဆင်မှုတွေအများကြီးလုပ်ထားမယ်လို့လည်းယုံကြည်ရဲ့သူကတကယ်စူးစမ်းတဲ့လူတစ်ယောက်ပြီးတော့အရင် passionate လည်းဖြစ်တဲ့အတွက်ကြောင့်ညီမလေးပုံမှာတော့သူရဲ့စူးစမ်းမှုနဲ့ပတ်သက်ပြီးတော့အများယုံကြည်မှုရှိပါတယ်ရလက်ကောင်းကြီးလည်းရပါစေလို့ဆုတောင်းပေးပါတယ်ညီမလေးကိုဟုတ်ကဲ့ cherry တို့ကကြတော့ဒီ MUM နဲ့ပတ်သက်ပြီးတော့အဓိကအမောင်းမေးဖြစ်တယ်ပေါ့နော်အဲဒီ MUM မှာဆိုလို့ရှိရင်ဘယ်လိုထိုက်လေးကြိုက်လဲဘယ်လိုလေးသွားရင်ပိုအဆင်ပြေမလဲအမအပွင့်နေလင်းမဲ့အကုန်လုံးပြောပြတယ်အမပြောပြတဲ့အကြံဉာဏ်တွေ idea တွေကလည်းတကယ်ကို cherry တွေ useful ဖြစ်ခဲ့ပါတယ်ပွဲတစ်လျှောက်လုံးမှာကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါတကယ်ကိုဝမ်းသာပါတယ်ဒီ Sephora ကိုကို crown လွှဲတော့မယ်လို့ပြောတဲ့ချိန်မှာညီမလေးဖြစ်နေတဲ့အတွက်ကြောင့်မို့လို့အရန်လည်းပို့ပြီးတော့ဂုံယူရတယ်ပြီးတော့မတ်ဒီကလည်းတကယ်ကိုအရန်တော်ခဲ့တဲ့သူပွဲမှာအများကြီးလုပ်ပြနိုင်ခဲ့တယ်မတ်ဒီရဲ့ချီယာကိုညီမလေးကအမိလိုက်နိုင်မယ်လို့ယုံကြည်ပါတယ်ဟုတ်တကယ်ဂုံယူရဲ့ဟိုပြောရမယ်ဆိုလို့ရှိရင်စီနီယာနဲ့ဂျူနီယာနဲ့ကအရန်ဟန်ချက်ညီရဲ့အပေးယူလည်းအရန်များတယ်အရန်လည်းဂုံယူရမယ်လို့ထင်ပါတယ်ရှင်ဟုတ်အမအိုးတော့တောက်လျှောက်ပေါ့နော်ဒီအမကဘယ်လိုပြောရမလဲအမအစီကနေဘာသွားမြင်လဲဆိုလို့ရှိရင် passionate ဖြစ်တာမြင်တယ်ပြီးတော့ကျတော့အရန်စူးစမ်းတာမြင်တယ် cherry coran ကလည်းစူးစမ်းတဲ့သူဖြစ်တဲ့အတွက်ပေါ့နော်ဒီလူတယောက်ကိုကြည့်လိုက်တာနဲ့အဲဒါဒီလူတယောက်ကတကယ်စူးစမ်းတာလား passionate ဖြစ်တာလားမဖြစ်ဘူးလားစိတ်အားထက်သန်လားမထက်သန်လားကိုကသိရပေါ့နော်ဘာဖြစ်လို့လဲဆိုတော့ကို coran စူးစမ်းနေတဲ့သူတယောက်ဖြစ်တဲ့အတွက်ကြည့်လိုက်တာနဲ့သိတယ်အမတော့ကဆိုလို့ရှိရင်လည်းဒါ cherry အရန်သဘောကျတဲ့ပြည်ပဝင်နေတယောက်တည်းကတရားအပါဝင်ပဲပေါ့နော်အမကလည်းဆိုတော့အမ crowd ရသွားတယ် cherry အပေးတယ်အရင်လဲသဘောကျတယ်ပေါ့နော်ဆိုတော့ cherry ကတော့အရင်သဘောကျတဲ့ senior တယောက်ထဲမှာအမပါပါတယ်ဟုတ်ကျေးဇူးပါအမလည်းပါစားလို့ဆိုလို့ရှိရင်ဒါအမြင်ချို့ကောင်းတယ်နော်ဒီနေ့သူတွေကတတ်မတဲ့သူလွဲလွဲလေးဖြစ်နေရောဒါသိသားမိရလို့ရှိတယ်ချို့ကောင်းအဲအလွယ်လွယ်လေးဖြစ်တာတဲ့ပေါ့နော် cherry အဲ့နေ့ကလေးကပေါ့နော် cherry တို့ဒီ final နေ့ကလေးကစဖြစ်ကလေးက cherry တီးလိုက်တယ်တချို့ကတော့ဒါအကြောင်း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 မတီးတဲ့သူတွေကဒါဒါကိုအပြစ်တစ်ခုလို့မျိုးပြောကြတာပေါ့နော် cherry တို့အဲ့နေ့ဆင်ရလဲဟုတ်တယ် cherry တို့ rehearsal တိုက်တဲ့သူတိုင်းဆိုတီးတယ်ဆင်ရ
ဘယ်လိုပြောရမလဲလေကလေးမပါဘူးလုံးဝဒီကလေးတွေရှော့စီးတဲ့ကလေးကစားစရာရှော့စီးတယ်လို့ရှော့ဆောက်ကြီးပေါ့နော်အဲ့ဒါကိုချယ်ရီတို့ဒီမြင်မိသားတွေ့ပြီးသားကြင်မိသားသူတွေတောင်မှမှားတာမှားတာဆိုတော့အမအဲ့နေရာ rehearsal ကိုဆင်အောက်ကနေတက်လိုက်တာဖြစ်တဲ့အတွက်ဒါလုံးဝအဲ့လိုလေးကျင့်မထားတဲ့သူဆိုလို့ရှင်တရားရာခိုင်နှုန်းမှားမှာပဲဆိုတော့ဒီဟာကိုတချို့ကကြတော့မသိလိုက်ကြဘူးပေါ့နော်မသိလိုက်ကြတဲ့အခြေအနေတစ်ခုမှာသူတို့ဒါသူတို့ထင်ရတယ်ပြောကြတယ်ပေါ့အဲ့လောက်ပါပဲဒါပေမဲ့ချယ်ရီကတော့တည်ပြီးသားဖြစ်တဲ့အတွက်အဲ့လောက်ကြီးတော့ဒါအားကြီးအဲ့လိုမျိုးစိတ်ထဲမှာတော့အဲ့လောက်ကြီးမဖြစ်ဘူးပေါ့နော်ဟုတ်အမကိုအဲ့ဒီတတိထားမိတာဆိုလို့ရှင်အမတည်းပြောရတယ်လည်းမျိုးတချို့ကကြတော့အဲ့လိုမျိုးဟိုဘယ်လိုပြောရမလဲကိုပြောတဲ့စကားပေါ်မှာအရန်ကြီးအဲဘယ်လိုပြောရမလဲလိုက်ပြီးတော့ကွာ cover လုပ်ပြီးတော့ပြောတာမျိုးရှိတယ်အဲ pretend လုပ်တာမျိုးရှိတယ်အမကကြတော့မဟုတ်ဘူးသူစိတ်ထဲမှာဒါဆိုလို့ရှိရင်ဒါပဲအဲ့လိုမျိုးရှင်းရှင်းလင်းလင်းနဲ့ရှင်းရှင်းလင်းလင်းနဲ့ဘုံဘုံလင်းလင်းပြောတတ်တာကွဲအဲ့လိုမျိုးတချို့ကကြတော့ဒီလူမန်တွေကရွာပြင်ထုတ်ခံရဲကွာအဲ့လိုမျိုးတွေလည်းရှိတာဆိုတော့ဗောနော်အမအဲ့လိုဖြစ်တာလို့ချယ်ရတော့မြင်တယ်မွာဟုတ်ပါရဲ့ဘယ်တော့မှအဲ့လိုမျိုးရှောင်မပြေးဘူးခေါင်းမရှောင်ဘူးဘယ်တော့မှဟိုဖြစ်လာတဲ့အကြောင်းအရာတစ်ခုပေါ်မှာကိုရေမဆိုင်နေတာမဖြေရှင်းနေတာဘာတစ်ခုမှမရှိဘူးညီမလေးပြောတယ်လို့ပဲမိုးမမကန်နေတတ်တယ်ပုံမှန်နေနေပြောတတ်တယ်အယိုးရှင်းဆုံးနေတတ်တယ်ဒါမိုးရဲ့မွေးကလေးကပါလာတဲ့ဗီဇာနဲ့ပြင်ဖို့စရိုက်ပါပဲဟုတ်ကဲ့ပါမိုးကပွဲညာတော့အပြင်တွေးဆောင်တာကျတော့ဒီလိုပွဲနေရှိရင်တွေးဖြစ်တယ်လူရှိုးပွဲမှာတော့ဒါပထမဆုံးဆိုပေမဲ့တခြားလူကိုဒီအမြဲနဲ့ပတ်သက်တဲ့ပွဲတွေတွားလို့ရှိရင်တွေးဖြစ်တာဆိုတော့မိုးကအပြင်မှာဒီ personally အရာတွေးဖြစ်တာလေးတွေကရှားတော့စကားပြင်အများကြီးအလားပါတလားပါတော့မပြောဖြစ်ဘူးဟုတ်ကဲ့မိုးတွေးလို့ရှိရင်ဒီတွေ့ရချင်းခဏလေးမှာပွဲနဲ့ပတ်သက်တာလေးတွေပြောဖြစ်တယ်ပြီးတော့အာညီမလေးဘာလေးလုပ်ဖို့ရှိရလဲဒီလိုပဲပေါ့နော်အလုပ်ကိစ္စနဲ့ပတ်သက်တာလေးတွေပဲပြောဖြစ်တာဟိုလို personalအဲ့လိုကြီးတော့အများကြီးတော့မပြောဖြစ်သေးပါဘူးရှင်အပြင်မှာလည်းမသိဖြစ်တော့အများကြီးဟုတ်ကဲ့ဟုတ်တယ်အမစထရောင်းဖြစ်တဲ့တဲမှာပါတယ်ပြီးတော့ကျတော့ပြက်ပြက်သားသားပဲချယ်ရီဆိုလို့ရှိရင်တခါတလေအဲ့လိုမျိုးနည်းနည်းတွေ့ဝေတာမျိုးတွေရှိတယ်ပြီးတော့ကျတော့မပြောရဲမဆိုရဲအဲ့လိုမျိုးဖြစ်တာမျိုးတွေရှိတယ်ဒါပေမဲ့အဲ့ဒါမကောင်းဘူးဘာဖြစ်လို့လဲဆိုတော့ဒီလောကထဲမှာကိုကနေပြီဆိုလို့ရှိရင်နည်းနည်းများတော့ရဲရင်ရမယ် brief ဖြစ်ရမယ်လေအဲ့တော့အမစီကနေအဲ့ဒီချက်တော့တကယ်လေးကိုချယ်ရီအဲနမူနာယူဖြစ်ပါတယ်အဲ့တော့ campaign drop ကြလို့ပို့ရှိတာတခြားပွဲတွေပဲလိုလေးရှိတယ်ဟုတ်ကဲ့ပါလိုလိုဆရာတော်လေးကိုအဲ့လိုလေးတော့ငိုစဉ်းစားထားတာလေးအဲ့လိုမျိုးတော့မရှိသေးပါဘူးရှင်ရှိရလို့ရှိရင်လည်းပြောပါပါအဲ့တော့ဘွားမှာ ambient ပဲအရင်ဆုံးပဲပေါ့ဟုတ်ကဲ့ကိုအဲ့ဒါတော့ကိုယ်ညိုလင်းခဲ့ရဆုံးအိမ်မတစ်ခုဆိုတော့ပြီးပြည့်စုံပြီးသွားပြီလို့တော့လက်ခံထားပါရဲ့ဟုတ်ဒါမဲ့အရန်တော်ပြီးတော့အရန်စူးစမ်းတဲ့လူတယောက်အတွက်ကဒီ MUM ဟာ main line တိုင်းရဲ့အိမ်မဖြစ်တဲ့ဆိုပေမဲ့ဒီဟာမဖြစ်ခဲ့ရပေမဲ့လေကိုရဲ့ဘဝမှာတခြားအိမ်မက်တွေကိုတခြားလုပ်လို့ရတဲ့အရာတွေဆိုတော့အများကြီးပဲရှိရပေါ့နော်အောင်မြောင်လုပ်လို့ရတာတွေအများကြီးပဲရှိရညီမလေးကိုလည်းအဲ့လိုပဲယုံကြည်ထားပါတယ်အခုညီမလေးဆပရတ်တက်ပြိုင်မယ်ဆိုလည်းသူအများကြီးတရားရခိုင်တော့အပြစ်စူးစမ်းမယ်ဆိုတော့လက်ခံပြီးတော့ယုံကြည်ထားဖြစ်တဲ့အတွက်သူရတယ်ရလက်ကလည်းတကယ်ကိုထထိုက်တတိုင်းနဲ့ကောင်းမွန်တဲ့ရလက်တစ်ခုရလာမယ်လို့ထင်တယ်အဲ့ဒီအရာကလည်းညီမလေးဘဝအတွက်အကောင်းမွန်ဆုံးမှတ်တမ်းတစ်ခုနဲ့အိမ်မက်တစ်ခုဖြစ်မယ်လို့မိုးကယုံကြည်ပါတယ်ဟုတ်တယ်ကိုမိုးကအဓိကအဲ့ဒါကိုတကယ်လေးစားမိရပေါ့နော်ညီမလေးဆိုရင်သူ့ပညာရေးနဲ့သွားမယ်ဆိုတော့သူ့ရဲ့ကောင်းမွန်တဲ့ဘဝတစ်ခုသွားလို့ရတယ်ဒါပေမဲ့သူ့ရဲ့ဒီ passion tree ပေါ်မှာသူထားတဲ့စိတ်အားထက်သန်မှုနဲ့သူ့ရဲ့ကြိုးစားခြင်းတွေကတကယ်ကိုအတိမတ်ပြုပေးဖို့ကောင်းတယ်မိုးကတော့သူ့ကိုတည်ရယ်သူတကယ်လည်းအတိမတ်ပြုပေးရယ်ဂုံလဲယူရယ်ဒီလိုထူးချွန်ထမ်းမြတ်တဲ့ main lead တယောက်ကဒီလိုလောကထဲရောက်လာပြီးတော့သူကိုယ့်ရဲ့နိုင်ငံတော့တစိမ့်တည်တာနေပြီးတော့ကိုစားသပြုမယ်ဆိုတော့တကယ်အတွက်နိုင်ငံတော့တကယ်ကိုဂုံယူပါရယ်မိုးတို့ main ကလေးသူ့ရည်အတွက်လည်းတကယ်ကိုဂုံယူပါရယ်ဟုတ်ကဲ့ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့အမတွေကကိုယ့်ကိုချစ်ပေးကြတယ်ပြီးတော့ကိုစူးစမ်းမှုလည်းအတိမတ်ပြုပေးကြတယ်တော့ချယ်ရီကတော့အတိုင်းမသိဝမ်းသာတယ်ပြီးတော့ကျတော့အဲပို့ပြီးတော့လည်းစူးစမ်းဖို့အားဖို့ရှိရပေါ့စူးစမ်းပါညီမလေးငယ်ကိုအားပေးနေရပါကဲပါအားကြီးဖြစ်စီကျမရဲ့ရလက်ကောင်းတယ်အားကြီးရစီနေတယ်ဟုတ်စူးစမ်းပါမယ်မိုးတို့ကိုဒီနေ့ဒီချိန်ထိအများအားချစ်ခင်ပြီးတော့အားပေးပေးကြတယ်ပရိသတ်တယောက်ချင်းစီတိုင်း MUM ကိုလည်းနေ့စဉ်နေ့တိုင်းအများအားပေးပေးကြတယ်ပရိသတ်တယောက်ချင်းစီတိုင်းတယောက်ချင်းစီတိုင်းကိုမိုးတို့ညီမညောပါဒီနေရာနေပြီးတော့လိုက်လေလေနဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဒီချယ်ရီတို့ဒီ MUM ညီမတွေပေါ့နော်ရှေ့ဆက်လည်းအများကြီးနှူးပညာလုပ်တွေတူတူလုပ်သွားမယ်ချယ်ရီဆိုလို့ရှိရင်ဒါပွဲထက်ပြိုင်မှာဖြစ်တဲ့အတွက်ချယ်ရီကိုလည်းဆက်ပြီးတော့အားပေးကြပါအောင်ချယ်ရီကိုလည်းဒီအကောင်းဆုံးဒီနှူးပညာလမ်းကြောင်းပေါ်မှာဆက်လက်ပြီးရရှိသွားပါမယ်အကောင်းဆုံးကျေးဇူးတော်ပါမယ်လို့ပြောချင်ပါရှင်ကျေးဇူးပါကျေးဇူးပါ